ลูไรจะเอาเงินนี้ไปยังไงมาไม่ต้องส่วนนี้เลยเปล่าเงินให้นามูไม่ต้องส่วนนี้ไปยังไงสายส่วนนี้ไปกูพระมาจงเจมีมาเนี่ยงั้นมาจุลจิมบานี่มาเลยทอเลเล่หมดเรียนไปบูทาบาร์เลยขมิ้นยามาเนี่ยงั้นมาพระมาจงจุลเดียไม่ต้องส่วนตัวมีด้วยนี้ไปยังไงสายส่วนนี้ไปกูเขาเวชแห่งยังไม่มีเจ้ามาไม่ละสติยังนี่ก็สาบีสาดเดียบจุลนี่ละบ้างไม่ต้องส่วนนี้ด้วยแต่นั้นปงจันเทนี้ไปยังไงก็แค่กางจูยาเล็ดด้วยนี่ไปยังไงบ่อย่างเลี้ยงมูเรโก้ไม่ต้องส่วนเลี้ยงมูกันเลยส่วนนี้จะรับผิดบาร์เลยที่ก้าวของเสียงเนาะอังกฤษเทคโนโลยีบ่เนาะอังกฤษเทคโนโลยีสุราดูแลจังหวัดดีปัญญาบ่อันนั้นดีปัญญาสุราสุราลุตันสันตุเรียกว่าตัวบุบบุไม่ต้องสันตุเรียกตัวบ่าตัวสุรุยาร์ดีปัญญาแผ่นดินใหญ่บ่เนาะอันที่อยู่เจ้าสุราลุสุริจินเนตที่พูดอยู่ด้วยละวะดีส่วนนี้บ่โก้ phone social network gmailอาชาแอปพลิเคชันတွေကိုသုံးဆွဲနေတဲ့ကွန်ပျူတာအခြေခံရှိရဲ့မတန်ဆွမ်းတွေကဆွေးနွေးတည်ယူကြတာပါ။ဒါမှမဟုတ်လည်းဘယ်လိုမျိုးပေါင်းလိုက်ဆိုဆွေးနွေးထွက်လာမယ်ဆိုတာကွန်မန်ဒူရဲတိမြင်နေတာပေါ့။ဒီမှာတော့အားလုံးကတော့ယူဖုန်းပေါ်တောင်းမှလာတယ်။တော့ကြောင်းလာတယ်။ဒါမှမဟုတ်တော့ကြောင်းမကြားအောင်။ဟောမကြားတဲ့အခါကျတော့အဲ့ဒီကလာဘယ်လိုဘယ်လိုဖြစ်ခြင်းရမလဲ။ဘယ်လိုချောင်းဝန်းလို့တက်နေဆိုတဲ့ကြားလို့နေတဲ့ကြောက်ပြီးနေတယ်မေလာ၁၇ရက်ပထမနေ့မှာတော့မတန်ဆွမ်းတွေတိလို့တင်လို့တဲ့ဤပညာပိုင်းတွေပါဝင်မတန်ဆွမ်းတွေကိုယ်တိုင်ပြည်သူပြည်သားသတင်းသမားအတက်ပညာတွေကိုစတင်တင် जा ပေးသွားမှာဖြစ်ပါတယ်ပြည်သူသတင်းစာပညာပေါ့ဒီဟာလည်းမတန်ဆွမ်းတွေအတွက်အရေးကြီးကြတာလေပေါ့အခုကဘလိုပဲဖြစ်ဖြစ်ကျွန်တော်တို့မတန်ဆွမ်းခွင့်ရေးကိုလိုင်းပေါ်ရပြီးတော့မတန်ဆွမ်းတွေတော်များပြောလာကြတာတွေ့ရတယ် online တွေပေါ်ရပြီးပေါ့နော်အဲ့တော့အကျိုးတဲ့အကြောင်းတဲ့ဒီဘက်နမ်းမယ်နဲ့ဘလိုပြောမလဲပေါ့နော်အဲ့ဟာမျိုးတွေကျွန်တော်တို့ဆွေးနွေးပါပါနောက်ညနေပိုင်းကတော့ကျွန်တော်တို့ICT ပေါ့ ICT တဲ့ပတ်သက်တဲ့ introduction ကိုပြောဖို့ရှိပါတယ်။မေလ12ရက်နဲ့13ရက်နေ့မှာတော့ကွန်ပျူတာဖုန်းတွေသုံးဆွဲတဲ့မတန်ဆွမ်းတွေအတွက် digital လုံခြုံရေးပိုင်းမတန်ဆွမ်းတွေအသုံးပြုရတဲ့ application ပိုင်း mobile phone application ပိုင်းမတန်ဆွမ်းတွေ internet ကိုကောင်းကောင်းသုံးတတ်ဖို့အပိုင်းစတာတွေကိုပြင်ပနည်းပညာကျွမ်းကျင်သူအဖွဲ့တွေလာရောက်သင်ကြားပေးသွားမှာဖြစ်ပါတယ်။ကျွန်မလေးလေးမောင်မ